စုတင်တဲ့နေရာမှာတခုပြောချင်ပါတယ်မဆွေဘူးဒီအရွယ်ထိပြိသက်တွေအားပေးမှုကိုရရှိအောင်ပြုစုပြောထောင်လာတဲ့မဆွေရဲ့ကျေးဇူးရှင်မိဘနှစ်ပါးဖြစ်တဲ့မဆွေရဲ့ဖခင်ဦးခင်မောင်ညွန့်နဲ့မိခင်ဒေါ်မင်းမြင့်ခင်ကိုဒီနေရာနေပြီးကာရဝပြီးကွာတယ်တကယ်တမ်းမဆွေဒီနိုင်ငံကိုခဏပြန်လာတာအဖေရဲ့ကျမရဲ့အကြောင်းမှာဒါလည်းအားလုံးသိကြပါတယ်ဒါပေမဲ့ဒီလိုပြန်လာတဲ့အချိန်လေးမှာအခုလိုပြိသက်တွေကိုမဆွေ9နှစ်လောက်ဝေးကွာနေတဲ့အချိန်လေးမှာအခုလိုနွေးနွေးထွေးထွေးနဲ့မဆွေကိုပြန်လဲပြီးတော့ကြိုဆိုကြတဲ့အတွက်အများကြီးမဆွေပီတိဖြစ်ရပါတယ်ဒါကြောင့်မလို့လဲမဆွေဒီနေ့မဆွေရဲ့မှတ်တိုင်တွေအများကြီးဖြတ်တန်းခဲ့တဲ့သချင်းတွေအများကြီးကိုမဆွေရဲ့ဒီညပွဲလေးမှာချစ်တဲ့ပြိသက်တွေအားလုံးကိုမဆွေအတန်နေကုံရင်ကုံသွားပါစေမဆွေရင်ကွဲရင်လည်းကွဲသွားပါစေမဆွေအားလုံးကိုအားရပါရတဝကြီးတည်ဆိုပြပါမယ်လို့မဆွေဒီနေရာနေကတိပေးပါတယ်ဒီတခါမဆွေဆိုပြခြင်းတဲ့သချင်းလေးကအပျော်လေးပေါ့နော်ဒီသချင်းလေးကိုနားဆင်ကြည့်အောင်ကိုစိတ်ကူးရဲ့နဲ့လူတွေပြက်မြေအိတ်တင်မောစီးပြီးအပန်းပြေလိုက်မယ်ကလာပပကန်းချေကြိုက်တယ်လိုချင်တာမရရင်စိတ်ကောက်လိုက်မယ်ကောက်လိုက်ချော့လိုက်တင်းလိုက်ရှော့လိုက်စီဒိုနာထရေးဒါသောက money is my ever summer လုတ်ပုံးနဲ့အစိုးတော်မင်းသားဝါသနာမသေးတဲ့တကူတော်ချစ်စရာရှိရင်လည်းပြင်သွားမယ်ပြောမဆုံးနေတဲ့တွေကိုမြင်ထားတယ်ယူခဲ့အချိန်တွေလည်းမသိ